အမေကလို့နာမည်ပေးတော့အရင်ကြီးอ่ะအဲ့လိုနာမည်ပေးဖို့ဆိုမွေးစင်းနေပါပြီဖြည့်ရတယ်ပေါ့နော်ဖြည့်ရတော့အဲ့နဲ့တော့လို့ရောက်တာရုံသွားတာသွားရင်းနဲ့မှာအမေကဟိုဟိုအမနာမည်ကကြာရွှေရီသုံးမင်းရောရွှေရီသုံးမင်းကငါပေါ့နော်အဲ့လိုညီမနှစ်ယောက်ကိုတူတူနာမည်ပေးမယ်ဘာပေးရမလဲမသိဘူးဆိုပြီးအမေကလည်းအဲ့နာမည်ကိုတေချာမပေးရတယ်အဲ့ချိန်မှာအဲ့လိုရောက်တာရောက်တဲ့ချိန်မှာအဲ့လို၈နာရီတည်းကလာတဲ့ချိန်မှာစွန့်ရင်ဖွင့်ပြိုးတိုးတက်ဘာညာဆိုပြေးလိုက်ပြီးအဲ့မှာစွန့်ရင်သုံးမင်းဖြစ်သွားအောင်အဲ့လိုပဲတော့ငငယ်လေးရနဲ့အခုချိန်ဒီပေါ့အကြောင်းမှာဆိုလဲအဲ့လိုပဲဆံမတွေကဆိုင်ဆိုမင်းဆိုပြီးခေါ်လိုက်ပြီဆိုရင်ယောက်ျားလေးပဲကြည်ကြအဲ့လိုမဟုတ်ဘူးတမိဒီမှာတမိမင်းကလေးကအဲ့လိုပေါ့နော်အခုလည်းအဲ့လိုပဲအပြင်မှာအဲ့လိုတောက်ရှာလို့ဆိုင်ဆိုမင်းဆိုအကုန်လုံးယောက်ျားလေးပဲထင်ကြဆိုင်ဆိုမင်းဆိုအဲ့လိုအဲ့လိုအရင်တစ်ခေါက်ကအမတ်မိတယ်အဲ့လိုမြုံမုံဝေးမှာတော့ဆိုဟိုလိုဆိုင်ရောဒီလိုမျိုးဂရော့ဘွဲလောက်တယ်ပေါ့နော်နော်ဘွဲလောက်လို့ရှင်ဆိုင်ဆိုမင်းကယောက်ျားလေးထဲမှာတောက်ရှာနေကြအဲ့မဟုတ်ဘူးပြောမှာမဟုတ်ဘူးလေသူပေါ့နော်ပြီးတော့အဲ့လိုတချို့မသိသေးတဲ့လူတွေကအဲ့လိုယောက်ျားလေးပဲထင်ကြယောက်ျားလေးဆိုပြီးတော့ယောက်ျားလေးပဲဆိုင်ဆိုမင်းဆိုလိုက်မင်းကြအဲ့မဟုတ်ဘူးတမိကမင်းကလေးပါအဲ့လိုမျိုးပေါ့နော်ယောက်ျားလေးနည်းနည်းဆန်တော့ယောက်ျားလေးနဲ့အရန်မှအဲ့လိုနမဲတွေပါရေးပြီးဆိုမှအရှိမဦးလို့ပဲအတက်ခံလိုက်ကိုအတက်ခံလိုက်အဲ့လိုပေါ့နော်အဲ့လိုမျိုးပေါ့ခဏခဏလွဲကြပါတော့အဲ့ဒါကတော့နာမည်နဲ့ပတ်သက်ရင်တော့အမှတ်တရပဲပေါ့ပြန်နာမည်ကလို့ရှေတော့တော်တော်တော်များများမှတ်မိကြအောင်အဲ့နာမည်ကသူများရဲ့ဆိုဟိုနှစ်ခေါက်လောက်ပြောဆိုင်းရလေးခေါက်လောက်ပြောလို့နာမည်ဘယ်လိုခေါ်လဲဆိုင်းဆိုမဲဆိုဟမ်ဘယ်လိုဆိုင်းဆိုမင်းဟမ်အဲ့လိုမျိုးပေါ့လေးခေါက်လောက်တေချာပြန်ပြောပြမှနာမည်ကမှတ်မိရအောင်အဲ့လိုအဲ့လိုပုံစံမျိုးပေါ့နာမည်ကတော့အဲ့နာမည်ကဘူးတိုင်းကြိုက်ကြိုက်တယ်ဘာလို့ဆိုအဲ့ဆိုင်းဆိုမင်းဆိုတာအဖေနာမည်လည်းပါတယ်ပေါ့နော်အမေနာမည်လည်းပါတယ်အဲ့ဆိုင်းတို့ရဲ့ဘယ်လိုပြောမလဲအမိသားဆိုတော့အဲ့လိုဆုံးမင်းပါအကုန်လုံးကဆုံးမင်းအဖေရောမေရောပေါ့နော်အဲ့လိုဆုံးမင်းနေပါကိုယ့်နာမည်ကကြာလို့နာမည်တူမရှိဘူးပေါ့အဲ့လိုမျိုးပြီးတော့အဲ့လိုသူများတဲ့ဆိုင်နည်းနည်းထူးခြားမလားလို့ဟာအဲ့ကြိုက်တယ်ပေါ့ကိုယ့်နာမည်ကိုတော့ငငယ်တော့ကောအမေရောဘာလို့တမီးကိုအဲ့နာမည်ပေးရလဲသိရမလားအဲ့လိုမျိုးပေါ့နော်တမီးကိုယောက်ျားလေးနဲ့မှားနေကြအဲ့လိုထင်တာနောက်ပိုင်းကြီးလာတော့လေအော်တကူဆိုရင်ငါနာမည်နဲ့တူတာမရှိဘူးပဲငါအဲ့လိုဆိုနောက်ကျတော့အော်အင်းဆိုပါအောင်ကောင်းပါလေပေါ့အဲ့လိုမျိုးပေါ့အမေကလို့နာမည်ပေးတော့အရင်ကြီးอ่ะအဲ့လိုနာမည်ပေးဖို့ဆိုမွေးစင်းနေပါပြီဖြည့်ရတယ်ပေါ့နော်ဖြည့်ရတော့အဲ့နဲ့တော့လို့ရောက်တာရုံသွားတာသွားရင်းနဲ့မှာအမေကဟိုဟာဟိုအမနာမည်ကကြာရွှေရီသုံးမင်းရောရွှေရီသုံးမင်းကငါပေါ့နော်တို့ညီမနှစ်ယောက်ကိုတူတူနာမည်ပေးမယ်ဘာပေးရမလဲမသိဘူးဆိုပြီးအမေကလည်းအဲ့နာမည်ကိုတေချာမပေးရတယ်အဲ့ချိန်မှာတို့ရောက်တာရုံတဲ့ချိန်မှာတို့၈နာရီတည်းကလာတဲ့ချိန်မှာစွန့်ရင်ဖွင့်ပြိုးတိုးတက်ဘာညာဆိုပေးလိုက်ပြီးအမေကစွန့်ရင်သုံးမင်းဖြစ်သွားအောင်အမေကအမေရောတမီးကိုကြာတော့အဲ့လိုအမကကြာတော့တေချာတွက်ချက်ပြီးတော့ပေးခဲ့ရပါတော့ရွှေရီဆုံးမင်းဆိုအမေရောတမီးကြာမှအဲ့လိုပြီးပေးစီရလာပါပထမကစိတ်ဆိုးပါနောက်ပိုင်းကျတော့လည်းအော်စိတ်မဆိုးတော့ပါဆိုးရည်ဖွင့်ပြီးနာမည်ပြောင်းဖို့လည်းစီစဉ်လို့မရှိဘူးဟုတ်နာမည်ပြောင်းဖို့တော့မရှိဘူးအရှိတော်ကတော့ဒီနာမည်တစ်ခုပေါ့နော်အဲ့ဒါကြောင့်အဖွားပေးရနာမည်ပေါ့နော်ပထမကစဉ်းစားပါအနုပညာမှာငါအော်ဒီလိုမျိုးဒီနာမည်ကြောင့်ပဲငါအဲ့လိုအစစ်မပြေရလားလို့ထင်ခဲ့ရပါတော့အဲ့ဒါနာမည်တစ်ခုပြောင်းလိုက်တယ်နောက်ပိုင်းကျအော်ထားလိုက်ပါတော့လေလို့ငါနာမည်နဲ့ပဲငါလုပ်တော့မယ်လို့ဆိုပြီးအဲ့နာမည်ကိုယ့်နာမည်နဲ့ပဲကိုပြန်လုပ်တာဟုတ်အာဟုတ်အဲဆိုင်းရောပေါ့နော်အခုချိန်နေမှတ်မိနေကြတဲ့လူတွေပေါ့နော်မှတ်မိနေကြတဲ့လူတွေကျေးဇူးအများကြီးတင်ပါတယ်လို့ဆိုင်းရလှုပ်လိုက်မလှုပ်လိုက်ပေါ့လိုက်ပြောင်းလိုက်အဲ့လိုမျိုးဖြစ်နေချိန်မှာမှတ်မိပေးကြရပေါ့နော်နာမည်ပြောင်းလာအောင်မှလည်းမှတ်မိပေးကြရချစ်ပေးကြရတော့လေကျေးဇူးတင်ပါတယ်မသိသေးတဲ့လူတွေကလည်းအခုဒီကနေသိပြီဆိုလို့ရှင်လေဆိုင်းရချစ်ပေးကြပါအောင်လို့ကျေးဇူးတင်ပါတယ်ဟုတ်